New York နဲ့တူရီကဘယ်လိုအခြေအနေခါမျိုးမှာပဲဖြစ်ဖြစ်တဲ့ပေါ်ခင်မင်မှုတွေပြောင်းလဲတော့မှာမဟုတ်ပါဘူး။ဒါပေမဲ့တခုခုလိုလို့ခင်တဲ့တူရီကသူတို့လိုရာမရဘူးဆိုရင်တဲ့ပေါ်ဆက်ဆက်မှုတွေပြောင်းလဲလာမှာဖြစ်ပါတယ်။အဲ့လိုလူတွေနဲ့ကြုံဘူးလား။ဒါဆိုရင်ကိုယ့်စီကနေတခုခုလိုချင်လို့ဒါမှမဟုတ်သူများရှိရတဲ့ကိုကတခုခုလိုချင်လို့တွားခင်မယ်ဆိုရင်ခင်လို့မရတော့ဘူးလားဆိုတဲ့မိန့်ခွန်းတစ်ခုထွက်လာပါတယ်။အဖြေကတော့ခင်လို့ရပါတယ်။ဒါပေမဲ့ friendship ဆိုတာအတွားပြန်ရှိရပါတယ်။တယောက်ရဲ့လိုအပ်ချက်ကိုတယောက်ကကူညီနေရဆိုရင် great friendship ပါ။တင်းရှိရတဲ့အကူအညီယူပြီးမှသင်အမှန်တကယ်ဒုက္ခရောက်တဲ့အခါကူညီလို့ရလျက်နဲ့မကူညီဘူး။သူတို့ရှိရတဲ့ဘာမှပြန်မရဘူးဆိုရင်တေးချတဲ့အဲ့လိုလူတွေကကိုယ့်အတွက်ငယ်ချင်းကောင်းမဖြစ်နိုင်ပါဘူး။အဲ့လိုလူတွေနဲ့ဝေးဝေးတာရှောင်း။